ကျွန်တော်မြန်မာနိုင်ငံမှာအသေးအကွဲဆုံးစုပေးမယ်ဆိုရင်လေသူတို့နှစ်ယောက်ပဲရမှာနော်သိကြတယ်တနာလို့နှုတ်ကန်ခိုင်းတာတဲ့ဘောလေးအကြားတဲကပတ်ဆံမှာနိုင်သွားတယ်ဘယ်သာမဟုတ်ဆိုရင်ပဲကျွန်တော်တို့အသုံးပြုတာတော့ချက်သားပါဟယ်လိုအားလုံးပဲမင်္ဂလာပါတင်ငင်းတို့ရေကျွန်တော်ကတော့ဇော်ဝင်းထုံးမှာဖြစ်ပါတယ်ခင်ဗျာထုံးစံအတိုင်းကျွန်တော်ကတော့ဗီဒီယို reaction လေးတွေလုပ်တော့မှာဖြစ်ပါတယ်ဒီနေ့ကျွန်တော်ပထမဆုံးကြည့်မဲ့ဗီဒီယိုလေးရတော့လေအဲကျွန်တော်ဒီဆောင်ရဲ့ဒီမှာပေါ့နော်ရေမချိုးတဲ့သူတွေကိုပေါ့ဗာပုံမှန်နဲ့တရားစွဲလို့ရမလဲဆိုတော့ဟာနဲ့ပတ်သက်တဲ့ဗီဒီယိုလေးပဲကြည့်တာမှာဖြစ်ပါတယ်တော်တော်လေးစိတ်ဝင်စားဖို့ကောင်းမှာနော်ရေမချိုးတဲ့သူတွေကိုဗာပုံမှန်နဲ့တရားစွဲလို့ရမလဲဆိုတော့ကျွန်တော်နဲ့တူလက်ကြည့်အောင်ဗျာရေမချိုးရင်ဘယ်လိုပုံမှန်နဲ့ညှိလဲလို့မေးထားပါလေရေမချိုးရင်ပုံမှန်ညှိပတ်တဲ့ပုံမှန်နဲ့ညှိစုံပါလေရလာမယ်ပြည်တာကညပတ်တဲ့ပုံမှန်နဲ့တရားစွဲလို့ရတာနော်အဲတော့ယောဂဝေဒနာဖြစ်ပါတယ်တယောက်ရင်မမှန်ချိုးပါနော်ရင်မချိုးရင်နည်းနည်းဒါကြောင့်ခင်ဗျားတို့လည်းရင်ချိုးကြနော်ဝင်းနည်းမယ်ချက်ခုံနေကြတော့ခုံပါပဲလေဗီဇဆိုတာထောက်လို့မရဘူးအနည်းဖုံးမဆက်နိုင်တဲ့ဒီနေ့ကြရင်အနည်းဘလောက်ကြီးချစ်ခဲ့လေအနည်းဘလောက်တဲဘူးထားခဲ့တဲ့ဆိုတာအဲ့ချင်ကြနေငါချစ်ချင်းမြတ်တာတွေတိတာပါမှာဟာသူတို့ဗီဒီယိုကြည့်ပြီးတော့ကျွန်တော်ရရမလားငိုရမလားဘယ်လိုလုပ်ရမလဲကိုမသိဘူးကွာနော်သူတို့အတဲလာအကြီးကြီးပဲရှိတာတော့မသိပါဘူးအခုဒီကွဲလို့ကိုမပြီးသေးဘူးကွာနော်ကျွန်တော်မြန်မာနိုင်ငံမှာအသေးကွဲဆုံးစုပေးမယ်ဆိုရင်လေသူတို့နှစ်ယောက်ပဲရမှာနော်သိကြတယ်ဘာကွန်တွဲပြလိုက်တယ်လည်းမသိဘူးတော့တော့မလိုက်ဖန်လာပဲနှစ်ယောက်တော့မှလေမင်းအပေါ်မှာငါမကောင်းဘူးထင်တယ်ငါအပေါ်မှာမင်းနေလိုက်တယ်ရအောင်တကယ်ချင်းမင်းကြားတယ်နော်ငါမင်းအပေါ်မှာမကောင်းခဲ့ဘူးဆိုရင်ပေါ့နော်မင်းငါအပေါ်မှာနေလိုက်ငါမင်းအောက်မှာနေလိုက်တော့ရင်းနဲ့စားပါရနော်တနာလို့နှုတ်ကန်ခိုင်းတာတဲ့ဘောလေးရဲ့အကြားတဲကပတ်ဆံမှာနိုင်သွားတယ်တဲ့ရစလိုက်တာကိုအောင်ရေးတယ်ကိုအောင်ကမင်းအဲ့လိုမလုံနဲ့လေးကမင်းလှုပ်တဲ့ရလဲမနေဘူးနော်လှုပ်တဲ့ခေါက်လဲမလင်းဘူးနော်မင်းဘယ်ဆွမ်းနဲ့မဆိုအတိုင်းပဲနော်နှုတ်ကင်မလှုပ်လို့နဲ့မင်းဘော်ဒီရက်ကပတ်စံနေပါလေနိုင်သွားတာမင်းမလွယ်ဘူးကွာမင်းကွာမင်းပြန်လာပြေးပါကွာပြန်လိုက်ပြေးလိုက်မကောင်းဘူးလို့ပြောလို့နော်ပြန်လာပြေးလိုက်နော်ကိုအောင်မင်းကြားတယ်နော်အချို့မဟုတ်ပါမယ်ကျွန်တော်တို့ဒီထဲမှာတရုတ်မဆလာပါမယ်ငရုတ်ကောင်းပါမယ်ဂျင်းပါမယ်အရသာလေးကိုတော့လုံးဝမပြောင်းလဲအောင်ကျွန်တော်တို့စီမံချက်ပြုတ်ရပါတယ်ပြီးတော့ဒီအစာကိုထည့်ပါတယ်ဘယ်သာမဟုတ်ဆိုရင်မဲ့ကျွန်တော်တို့အသုံးပြုတာတော့ချက်သားပါပြင်မဲ့ကျွန်တော်တို့အသုံးပြုတာတော့ချက်သားပါဘယ်သာမဟုတ်ဆိုရင်မဲ့ချက်သားပါဆိုတော့လေချက်သားပါပဲโอเคโอเคချက်သားပါโอเคပါဘယ်သာမဟုတ်ဆိုရင်ဘယ်သာမဟုတ်မှာချက်သားပါနော်ကောင်းမှာမထားပါเจ้าไหนบดุสอร้องอ่ะแม่แม่ล่ะทิ้งจ้าอ๋ออ่ะเนี่ยคลิปนี่แล่นนี่พี่เจ้าหนีจ้ะพี่ฮะแม่แม่ลีลาลีซ้าจ้าอ๋อกูสอกกูล่ะทิ้งอ๋อฮะฮะพี่สออ่ะป่าเนาะตัวเราก็งอมาปอกดีกว่าอัจฉิบองเนี่ยวินนี่เงยๆเยเนี่ยไอ้ลูกไม่รู้บานเนี่ยแม่โตโตเลสช่องคุยล่ะฮะติบ่าวนอกกันนี่ฉิดเลยซอลลันๆเล่ถิ่นล่ะบ่เนาะชื่อออกแต่ไปออกมาคุ้ยผิดล่ะคุ้ยมาอีผิดล่ะกว่าอะแท้เนี่ยอเมนล้วยได้แล้วเนาะอ้ายีกระจังนี่อ้าเบเรแท่นน่ะตรงชุ่นนี่ไปแท่นแท่นน่ะว้ายุ่งเสียอีกว่าเนาะกูเรงงาล่ะแล้วไอ้ลูกยีกระจังนี่กองๆนี่มันก็สุกแก่ละเปดพลาสติกไปเลยซะแล้วเปดแท่นแท่นไปกองๆว้าแก่ละกว่าติละญิปั่นมั้ยเลยไม่ติแก่อะกว่าเหรอเลยကျေကတော့ဆိုရင်တော့လေဘိုးမရှောင်ကမစားတော့နော်ဂျွန်စီအိုင်းနော်ခင်ဗျားတို့ကစားမှာလားခင်ဗျားတို့ကလည်းငငယ်တော့အဲ့လိုလုပ်ခဲ့တယ်ဒီကတော့ကိုယ်ကိုစုတ်ခဲ့တယ်ရောညတာရှိရှိကိုယ်ကိုစုတ်ခဲ့တာပါကိုယ်ကဒီလိုလေးကြည့်ရင်ခင်ဗျားတို့လည်းဒီကတော့စားချင်းစိတ်တော့တော့မပြောင်းတော့မှာဟုတ်တယ်ကဲပြတငငယ်ချင်းတွေဒီလိမ့်ဗီဒီယိုရတော့လေဒါလားပါပဲခင်ဗျားနောက်ရမှဗီဒီယိုတင်နေပြန်တွေ့ကြတာပေါ့အားလုံးကိုကျေးဇူးပါခင်ဗျား